ကံလေးစားပါတော်မူပါပြည်သူများရှင်ဒီကနေ့2024ခုနှစ်ဩဂုတ်လ22ရက်နေ့နေ့လယ်တနားချိန်မှာစကမ်းတန်းဒေသကြီးစာလင်ကြီးမြို့နယ်လက်ပတောင်တောင်ကျင်းဤစီမံကိန်းပတ်ဝန်းကျင်အနီးကျေးရွာများမှာအသက်85နှစ်နဲ့အထက်တက်ကြီးဘဝများကိုပူဇော်ကတော်တဲ့အခမ်းအနားဒီကနေ့မှာကျင်းပပြုလုပ်ခဲ့ပါတယ်ရှင်ကျွန်တော်တို့ဒီမှာလက်ပတောင်တောင်ကျင်းဤစီမံကိန်းအနီးပတ်ဝန်းကျင်ကျေးရွာများနဲ့စပေတောင်ကျင်းတောင်အနီးပတ်ဝန်းကျင်ကျေးရွာများဂျော်ပေါင်း40မှာရှိတဲ့ကျွန်တော်တို့ဟိုအပူပေါ်အသက်85နှစ်အထက်အပူပေါ်များဘူးကျွန်တော်တို့ဒါလက်ပတောင်တောင်ကျင်းဤစီမံကိန်းအကောင့်ထေဖော်ရေးကော်မတီဥက္ကဋ္ဌနောက်ဒုတိယဥက္ကဋ္ဌစကိုင်းနေတာကြီးဝင်ကြီးချုပ်သူကဥဆောင်ပြီးတော့မှတက်ကြီးပူဇော်ဝေကျင်းပတာဖြစ်ပါတယ်ဟုတ်ကဲ့ဒီနေ့ကျွန်တော်တို့အပူပေါ်ဟွာကကျွန်တော်တို့662ယောက်ဖြစ်ပါတယ်ဟို PC ကတော့အမျိုးအမည်ဆေးမျိုးပါပါတယ်ကျွန်တော်တို့ဒီဆေး PC ပါပါတယ်နောက်ငွေသား3000ပါပါတယ်ခင်ဗျဟုတ်ကဲ့ကျွန်တော်တို့အဓိကကတော့ဒီလက်ပတောင်တောင်ကျင်းနေစီမံရေးအကောင့်တွေဖော်ရေးကော်မတီကဒီစီမံရေးကြောင့်ကျွန်တော်တို့တချို့ရော်တွေပြောင်းရွှေ့ရတဲ့ဟာတွေရှိသလိုဘေးပတ်ဝန်းကျင်ကကျွန်တော်တို့ဒါထိခိုက်နိုင်နေဆိုတဲ့ရော်တွေကကျွန်တော်တို့ဒီအသက်ကြီးဘိုးဘောတွေကိုဒါဟိုပူဇော်ကတော့တာဖြစ်ပါတယ်ခင်ဗျ။ဟုတ်ကဲ့ကျွန်တော်တို့ဒီလိုပူဇော်မွေးမျိုးတခါမှကျွန်တော်တို့ဒါမလုံးသေးပါဘူးခင်ဗျ။အခုဒီဟိုအကောင့်တေဘောကော်မတီဟိုဥက္ကဋ္ဌနဲ့ဒုတိယဥက္ကဋ္ဌတိုင်းနေတိုင်းကြီးဝင်ကြီးချုပ်တို့ကဒါဥဆောင်ပြီးတော့မှကျင်းပတာဖြစ်တဲ့အတွက်ကျွန်တော်တို့မြို့နယ်ကဒီစီမံကိန်းကြီးမှာရှိတဲ့ကြီးရော်တွေကအဖိုးဘောတွေကအမှန်တမ်းမှကျွန်တော်တို့ဒါဝန်တော်ဝန်မြောက် PD ဖြစ်လျက်ရှိပါတယ်။နောင်ကိုလည်းဒီထက်မကဒါဟိုဒုတန်းဆောင်ရမ်းနိုင်ပါစေလို့ပူဇော်နိုင်ပါစေလို့ဒါဟိုမျှော်မှန်းလျက်ရှိရပါတယ်ဒီကနေ့ခဏရဲဒီဘိတ်တန်နဲ့လာပြီးတော့တကြီးပူဇော်ပွဲရောဖတ်ကြည့်လိုက်တော့ဒီကအခဏကျင်းပတဲ့ဥစားဇီရီတော်နဲ့ဒိန်ကိုကျင်းပတဲ့ဥစားဒီကတော့ပို့ပြီးတော့ဝန်တာတာပေါ့တကြီးပူဇော်ပွဲနဲ့ပတ်သက်လို့လားအထူးသဖြင့်ဝန်တာတာပေါ့ဝန်တာတာရှိတာပေါ့ယခုလိုပူဇော်ကြောရတဲ့ကောင်းမှုအကျိုးအကြောင်းသွားလန်းတာလာလန်းပြောက်ခလုတ်မတိဘေးမတိဘရားဘေးကင်းရန္တာတတိလောကီချမ်းသာစင်ရှင်ငွေကြောက်တံပညာပေါ်များကြွယ်ဝတည်ကလောကီချမ်းသာပိကံစွင်ကျဲလှူဒါန်းနိုင်သောပုဂ္ဂိုလ်သူပုဂ္ဂိုလ်များပြဖြစ်ကြစေပြီးလောကုတ္တရာချမ်းသာမဲ့၌တည်သောပုဂ္ဂိုလ်ဖို၌တည်သောပုဂ္ဂိုလ်နိဗ္ဗာန်တွင်ပြုနိုင်ကြပါစေကုန်တည်းတပွေသားလုံးမိဘပြည်သူများရှင်ဒီကနေ့အခမ်းအနားကိုတမနာယုံဝင်ကြီးဌာန6ပြည်တော်စုဝင်ကြီးဦးလာထွန်းသာသနာ့ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးစိုးဝင်စကိုင်းတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးချုပ်ဦးတာအင်းနဲ့တာဝန်ရှိသူများကတော့ကံပိုးပွားများကတက်ရောက်ကြပါတယ်။ခန္ဓာကိုယ်တော်နမောတတ3ငင်းကိုကြွရောက်လာသူအပေါင်းကညီညာဖြတ်ဖြတ်ရွတ်ဆိုကဖွင့်လင့်ခဲ့ကြပါတယ်။နမောတတ္တသဒ္ဓဝါတောရဟတောသမ္မာသမ္ဗုဒ္ဓတာအိမ်နောက်မှာတော့ပြည်ထောင်စုဝန်ကြီးဦးလာထွန်းကတက်ကြီးဘိုးဘွားပူဇော်ကတော်ပွဲကျင်းပရခြင်းရဲ့ရည်ရွယ်ချက်နဲ့အကြောင်းရင်းတွေကိုရှင်းလင်းပြောကြားပေးခဲ့ပါတယ်ရှင်။ခုနေ့ဒီပိုင်းမှာလည်းဒေသပြည်မှာရှိကြတဲ့တက်ကြီးတွေကိုဘိုးဘွားများကိုညီမရင်ကြီးပုံတန်းဆင်လာများနဲ့ညီ38ပြားမင်္ဂလာတရားတော်ရံပါရှိတဲ့ပူဇော်ဆပူဇော်နေရာနဲ့ပူဇော်ထိုက်သူများကိုပူဇော်ခြင်းအင်္ဂလာကိုပြပကြရပြပအိမ်နောက်မှာတော့အသက်အကြီးဆုံးအဖိုးဘွားများအားလူဝဲပစ္စည်းများကိုသမရယုံဝင်းကြီးဌာန6ပြည်တော်စုဝင်းကြီးဦးလာထွန်းမှထောက်ပံ့ပေးအပ်လူဒန်းခဲ့ပါတယ်ဆလပီအဖိုးဘွားများအားလူဝဲပစ္စည်းများကိုစကားတိုင်းဒေသကြီးအစိုးရအဖွဲ့ဝင်းကြီးချုပ်ဦးတာအင်းမှလည်းထောက်ပံ့လူဒန်းပေးအပ်ခဲ့ကြပါတယ်ရှင်ဆက်လက်ပြီးတော့လေတာဝန်ရှိသူအသည်တီကတက်ကြီးဘိုးဘွားများကိုလူဝဲဝတ္ထုပစ္စည်းများထောက်ပံ့လူဒန်းပေးအပ်ခဲ့ကြတာကိုတွေ့မြင်ရပါတယ်ရှင်မိဘပြည်သူများရှင်ဒီကနေ့အခမ်းအနားမှာဆိုရင်လက်ပတောင်တောင်ကျင်းဤစီမံကိန်းပတ်ဝန်းကျင်အနီးနားမှာရှိတဲ့ကျေးရွာပေါင်း49ရွာမှာအသက်85နှစ်နဲ့အထက်ဘိုးဘွား630ဦးကိုထောက်ပံ့ပေးအပ်နိုင်ခဲ့တာကိုလည်းသိခဲ့ရပါတယ်ရှင်ပူဇော်ကြတဲ့အခါမှာဘိုးဘွားများအတွက်အသုံးဝင်မယ်ဆေးနဲ့အသုံးဆောင်ပစ္စည်းများ
ထောက်ပံ့ငွေများကိုပါပူဇော်ကြတော့နိုင်ခဲ့တယ်ဆိုတာသိခဲ့ရပါတယ်ရှင်89နှစ်သမီးသူလှူတဲ့အလှူရှင်တွေများကိုကျမ်းပါပါစေချမ်းသာပါစေစိတ်ကြီးချမ်းသာခြင်းကိုကြီးကျမ်းမာခြင်းနဲ့ပြည့်စုံတဲ့ဘဝဆက်တိုင်းပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်ကြပါစေလို့အမေကြီးကဆုတောင်းပါဠိပြုလိုက်ပါတယ်ကျမ်းပါပါစေချမ်းသာပါစေအားလုံးခွန်ညသီးခွန်ရသားတွေလည်းကျမ်းပါပါစေချမ်းသာပါစေကျေးဇူးလည်းတင်ပါတယ်ဝင်းလည်းဝင်းသာပါတယ်လို့နော်နောက်ဘောအဆက်တိုင်းဆက်တိုင်းနဲ့အဲ့လိုလှူနိုင်တန်းနိုင်ဖြစ်ကြပါစေလို့ဆုတောင်းပါတယ်လို့ဝင်းသာပါတယ်ဒီလိုအသက်ရွယ်ကြီးလာမှဒီလိုဟာမျိုးလည်းတစ်ခါမှမတွေ့ဘူးမကြုံဘူးပါဘူးလို့ကုသိုလ်ကြောင့်မလို့အားလုံးလည်းဝင်းသာပါတယ်လို့နော်မိဘပြည်သူများရှင်မိမိထအသက်သိက္ခာဘွာကြီးရင်ကြတဲ့တက်ကြီးဘွားများကိုမင်္ဂလာတရားနဲ့အညီပူဇော်ကြတော့ရခြင်းရဲ့ရွယ်ချက်နဲ့ကျင်းပတဲ့ဒီကနေ့အခမ်းအနားကိုမင်္ဂလာရှိစွာနဲ့မိဘပြည်သူများအခုလိုမြင်တွေ့နေရတာပဲဖြစ်ပါရဲ့ရှင်ဘွားများကလည်းကြော်ရွှင်နေကြတာဝမ်းသာနေကြတာကိုပီတိဖြစ်ပွဲကျမတို့မြင်တွေ့ခဲ့ရပါတယ်ရှင်ဟောအတက်က95နာမည်ကဒေါ်လန်းညွန့်ဘယ်လိုမှလည်းမပြောချင်ပါဘူးအာယုဝလာဒုက္ခမလာအာယုတက်ရှိရင်ဝနာဆင်းလာရင်တိတ်ပံတတ်ပညာကြီးရင်ဒီနေ့ဒီရက်ကစားရေလိုအေးလိုပန်းလိုလာမှသည်လုံးဝမပစ္စည်းတဲ့ဖြစ်ထုံးမှသည်ရာပြီးသားစည်းစိမ်ကိုလည်းမြဲမရသည်မရသည်တဲ့စိတ်စိတ်ကိုလည်းပေးဒနာတော်မူပါဘာသာတော်သူတော်သာသာပညာပူတော်ကောင်းတဲ့ရဆွမ်းနာပန်းပြည့်စုံပါအထုံးမြတ်ပူတော်ကောင်းများဖြစ်ကြပါစေဘုရားသာရဏစီရံဒိဋ္ဌုဘုရားသာရဏစီရံဒိဋ္ဌုဘုရားသာရဏစီရံဒိဋ္ဌုသာဓုသာဓုသာဓုချစ်ခင်လေးစားပါတော်မူပါပြည်သူများရှင်ဒီကနေ့ရိုက်ကိုတင်ဆက်ပေးခဲ့တာကတော့စာလင်းကြီးမြို့နယ်လက်ပတော်တောင်ကျင်းနီစီမံကိန်းပတ်ဝန်းကျင်ရဲ့အနီးအနားမှာရှိတဲ့ကျေးရွာများမှာအသက်85နှစ်နဲ့အထက်တက်ကြီးဘိုးဘွားများကိုပူဇော်ကြတော့တဲ့အခမ်းအနားကိုမိဘပြည်သူတွေသိရှိအောင်ရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါရဲ့ရှင်။မိဘပြည်သူများလည်းဒီစီဇန်ကိုကြည့်ရှုပြီးကြည်နူးတရာပွားများနိုင်နိုင်မယ်လို့ယုံကြည်မိပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့အတွက်လည်းကျေးဇူးအထူးပဲတင်ရှိပါရဲ့ရှင်။